အားလုံးမင်္ဂလာပါအခုဗီဒီယိုကြည့်နေတဲ့သူတွေအနေနဲ့ကုမ္ပဏီတစ်ခုရေရှည်ရက်တည်နိုင်ဖို့အတွက်အဖွဲ့အစည်းတစ်ခုရေရှည်ရက်တည်ဖို့အတွက်ဆိုရင်အရေးကြီးဆုံးအရာတစ်ခုဖြစ်တဲ့ corporate culture ဆိုတဲ့အရာကိုကျွန်တော်ပြောပြချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီဘက်ခေတ်မှာဆိုရင်စီးပွားရေးလုပ်တဲ့သူတွေဒီအင်မတန်မှများလာတယ်။နောက်တစ်ခု entrepreneur လို့ခေါ်တဲ့ကျွန်တော်တို့စုံဦးတည်ထွင်လုပ်ငန်းလုပ်တဲ့သူတွေအရန်ကိုများလာကြတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်လူတွေမှာဆိုရင်အရင်တုန်းကတည်းကပို့ပြီးတွေးတောလာနိုင်တဲ့ idea တွေအများကြီးရှိတယ်။ဆိုတော့ဒီ idea တွေကိုငွေကြေးဖြစ်ပြောင်းဖို့အတွက်ဆိုရင်တွေးဒီစီးပွားရေးတစ်ခုအနေနဲ့ဖန်တီးကြရပေါ့။ဆိုတော့ဒါတွေရဲ့နောက်ဆက်တွဲမှာဘာဖြစ်လဲဆိုတော့လုပ်ငန်းတစ်ခုမှာဆိုရင်ရှင်ပြိုင်မှုတွေအင်မတန်မှများလာတယ်။ဒါကြောင့်မို့လုပ်ငန်းကအရင်တုန်းကလိုမျိုးနှစ်20နှစ်30ခံမှုဆိုတာအင်မတန်မှခက်ခဲနေပါတယ်။ဆိုတော့ဒီဘက်မှာဆိုရင်6လတွင်းမှာလဲစီးပွားရေးပြန်ပြီးဆုတ်ယုတ်သွားတဲ့လူတွေစီးပွားရေးမအောင်မြင်မဲနဲ့လဲသွားတဲ့အရာတွေအများရန်ဖြစ်နေပါတယ်။အဲ့တော့ကုမ္ပဏီတစ်ခုအဖွဲ့အစည်းတစ်ခုရေရှည်အောင်မြင်ဖို့အတွက်ဆိုရင်အရေးကြီးဆုံးဖြစ်တဲ့ corporate culture ဆိုတာကိုကျွန်တော်ဒီမှာရှင်းပြကြပါမယ်။အဲ့တော့ကျွန်တော်အခြေခံအားဖြင့် corporate culture ဒီ3ဘိုင်းကို cover လုပ်ပါတယ်။ number 1အပိုင်းဒီပါလဲဆိုအဖွဲ့အစည်းတစ်ခုမဖွဲ့ခင်ကုမ္ပဏီတစ်ခုမဖွဲ့ခင်မှာ team member တွေဒီဘယ်လိုမျိုးထားမှာလဲ။ team member တစ်ခုဘလိုမျိုးဖွဲ့စည်းมาလဲဘယ်သူတွေပါဝင်มาလဲဆိုတာအကောင်ဆုံးရွေးချယ်တတ်ဖို့လိုအပ်ပါတယ်ဒါဒီ best team လို့ခေါ်တဲ့အကောင်ဆုံး team တစ်ခုကိုဖွဲ့စည်းခြင်းဒီ corporate culture ရဲ့အစဖြစ်ပါတယ်နောက်တစ်ပိုင်းဒီ team member ရဲ့ဒီတယောက်နဲ့တယောက်နဲ့စီစီလုံးလုံးညီညီညွတ်ညွတ်နဲ့ကိုယ့်ရဲ့အားသာချက်သူ့ရဲ့အားသာချက်တွေကိုပေါင်းပြီးတော့ဘလိုအကောင်ဆုံးပျော်ရွှင်စွာဖန်တီးမလဲဆိုတဲ့ရေရှည်အတွက်လောက်ရခြင်းဖြစ်ပါတယ်ဒါဒီလုပ်ငန်းလုပ်နေတဲ့အချိန်ကြာရင်တည်ဆောက်ဖို့အတွက်ဖြစ်ပါတယ်နောက်ဆုံးအပိုင်းကတော့ဗာလဲဆိုတော့ကိုယ့်ရဲ့ company တို့မကိုယ့်ရဲ့အဖွဲ့အစည်းရနေပြီးတော့ဖန်တီးလိုက်တဲ့တန်ဖိုးတစ်ခုဒါမှမဟုတ်လဲ service ဆိုတဲ့ဝန်ဆောင်မှုတစ်ခုပစ္စည်းတစ်ခုပေါ့ဒီဟာကိုကိုယ့်ရဲ့ customer လက်ထဲကိုပျော်ပျော်ရွှင်ရွှင်ရောက်သွားအောင် customer စိတ်ကျဉ်တ်သွားအောင်အကောင်းဆုံးဘယ်လိုပေးမလဲဆိုတဲ့အပိုင်းဖြစ်ပါတယ်ဒီ၃ဘိုင်းစလုံးဒီ corporate culture ရဲ့အခြေခံတွေဖြစ်ပါတယ်အခုဗီဒီယိုကြည့်နေတဲ့သူအနေနဲ့ရော corporate culture ဒီ၃ဘိုင်းမှာဘယ်အပိုင်းကပိုအရေးကြီးရလို့ထင်လဲဒါအပြင်အခုလုပ်ငန်းရှင်များပါခဲ့မယ်တမို့အဖွဲ့အစည်းကိုဦးစီးနေတဲ့လူများပါမယ်ဆိုရင်ဘယ်အပိုင်းကအခက်ဆုံးဖြစ်မလဲဆိုတော့ကျွန်တော်ကွန်မန့်မှာမျှဝေပေးပါအောင်ကျေးဇူးတင်ပါတယ်